ပြောပြတော့မင်းအားစိုက်ပေးစေခြင်းနဲ့ဟိုးရှေ့ရှေ့တော့ငါနေမျိုးလေးတစ်ခုမှာပေါ်ွယ်လုံးကိုရဲတိတ်ချစ်တဲ့ချစ်သူနှူးလေးရှိပါလေတဲ့တူနဲ့တူရဲ့တစ္စာခိုင်းမြဲကြလေတဲ့ ပေါင်ပြန်လေးကဆုံးသက်တော့မေနာဆိုင်ပေးသေးတယ်နဲ့သူတဲ့ချစ်တဲ့သူချစ်သူလေးရဲ့အုပ်ကူနဲ့ဝေဝဲငွေလာမင်းဒီဝမ်းပါတဲ့အခါလွမ်းများသက်ပေကြည့်ကဆွေမင်း